อารมณ์ไม่มีละวะฉันเราดีดีบ้างฉันเราดีนี่เปรียบไปด้วยมาแล้วฉันเราซูซูกิซีเอสเก้าโอ้พ่อเจ้าอยู่เฉยๆไปเก็บสุดเลยเจ้าเย่ฉันซูซูกิซีเอสมาพาร์เรปินเซนท่าในสุดเจ้าอันนี้ปัตตาบีโอฉันเราเปรียบไปด้วยมาสิบาทเลยไอ้เดี๋ยวฉันเราวิดีโอเลยไลฟ์บาร์จิชูบุได้ฉันเราไปขอไลฟ์บาร์เลยเขมะโอเคจนดีซูซูกิ CS car เลยโอ้จน2019ခုနှစ်မှာစတင်ဝယ်ပြခဲ့တယ်ပေါ့เนาะအဲအဲ့လိုမျိုးဝယ်ခင်မှာကျွန်တော်ကိုနိုင်ကလည်းဒီ Racing Type car ပုံစံမျိုးကိုကြိုက်တယ်အဲအဲ့ဒီမတိုင်ခင်မှာဘာလဲဆိုတော့ကျွန်တော်ဒီ SKD brand 3ခုပေါ့ကျွန်တော် test ride လုပ်ပြီးတော့ဆက်ပြီးတော့မောင်းကြည့်ခဲ့ပေါ့เนาะအဲအဲ့ဒီတည်းကမှာဒီ Suzuki CS car လေးอ่ะနောက်ခံပူကျဲလို့ကျွန်တော်အနေနဲ့ထင်ရတယ်ပြီးတော့နောက်တစ်ခုကကျွန်တော် Racing Type ပုံစံကြိုက်တဲ့ဖြစ်တဲ့အတွက်ကျွန်တော်ကိုစိတ်ကြိုက် modify လုပ်လို့ပိုကောင်းမယ်လို့ထင်ရတဲ့အတွက်ကျွန်တော် Suzuki CS car လို့ကျွန်တော်ရွေးချယ်ဝယ်ပြခဲ့တာဖြစ်ပါတယ်ခင်ဗျာGet down cuz I'm here to flow. Okay, ကျွန်တော်ဒီကားရှေ့ပိုင်းမှာဆိုရှင်ကျွန်တော်အကြိုက်ဆုံးအပိုင်းလေးပေါ့เนาะအဲ့ဒါပါဆိုကျွန်တော်ဒီရှေ့မီးပေါ့เนาะရှေ့မီးရဆိုရှင်တော့ကျွန်တော်တခြားဒီဇိုင်းနေနဲ့မတူချင်ဘူးပေါ့เนาะအဲ့တော့ကျွန်တော်ဒီလုတ်ပြီးရဲ့ဆန်ရအကိုကျွန်တော်အကူညီတောင်းပြီးတော့အကိုစိတ်တိုင်းကြအကိုကြိုက်တာလို့အဲဘာမှဟိုဟာ limit မရှိဘူးပေါ့เนาะအဲ့ဒါနဲ့ဒီကွာဆင်ပေးလိုက်တာပေါ့เนาะဆင်ပေးတဲ့အတွက်အဲတော်တော်လေးကိုမိုက်ွားတယ်ပြီးတော့ဟိုမတူတဲ့ဟာကြီးပေါ့เนาะဒီဇိုင်းနေပို့ပြီးတော့ထည့်ထားပြီးရဲ့ပေါ့เนาะကျွန်တော်အနေနဲ့ကြည့်ရတော့တော်တော်ပို့ပြီးတော့အမြင်ဆန်းတယ်ပြီးတော့တခြားဒီဇိုင်းနေနဲ့မတူတဲ့အဲအရာတာမျိုးရတယ်ပေါ့เนาะဒါကျွန်တော် shape me လောက်ထားလေးပိုင်းပေါ့เนาะအဲအဲ့ဒါပြီးတော့လို့ရှင်တော့ဒီကျွန်တော် shape ဘန်မာပိုင်းပေါ့เนาะအဲဘန်မာပိုင်းဆိုလို့ရှင်တော့ဟိုအများကြီးတော့ပြောကြတော့မရှိဘူးဆိုတော့ဒီဘန်မာဒီဇိုင်းကတော်တော်များများဒီ CS ဒီ Racing Light လောက်ထားတဲ့ကားကြီးတော်တော်များများဒီဘန်မာကတွေ့ရများတယ်ပေါ့เนาะဒီပုံစံလေးကတော့ဟိုတိတ်အများကြီးတော့ပြောကြမရှိဘူးအခုကျွန်တော်ဒီ engine အတွင်းပိုင်းထဲမှာဘာကြီးပြင်ဆင်လိုက်ပေါ့ ਆ နဲ့ပတ်သက်ပြီးကျွန်တော်ဆက်လက်ပြီးတော့ပြပြပေးသွားမှာဖြစ်ပါတယ်အခုကျွန်တော်ဒီ engine ခန်းမှာဆိုလို့ရှိရင်တော့ကျွန်တော်တော်တော်များများတော့ပြောင်းထားတယ်ပေါ့နော်အဲ idea မှာကျွန်တော်အခုပထမဆုံးတစ်ခုချင်းညီပြပြပေးသွားမယ်ပေါ့နော်ပြောပြပေးသွားဆိုတော့ဒါလေးကဘာလဲဆိုရှင်ဟော voltage stabilizer ပေါ့နော်အဲ့ကောဘာအတွက်လုပ်ထားလဲပြင်ထားလဲဆိုတော့ကျွန်တော်ဒီကားဒီ light တွေမီးရေနဲ့ပတ်သက်ပြီးမီးရေနဲ့ပြီးတော့နောက်ထပ်ဆောင်းပေါ့နော်အတန် quality နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီကမှာအဲ voltage stabilizer ထက်ခံထားတယ်ပေါ့ကျွန်တော်တို့ဒီအလွယ်ပြောလို့ရှိရင်တော့ကျွန်တော်တို့ဒီအင်းနေမှာဟောစိတ်ကခံတဲ့သဘောမျိုးပေါ့နော်အဲ့သဘောလေးနဲ့ကျွန်တော်ထည့်ထားတယ်နောက်တစ်ခုကကျွန်တော်ဒီမှာနောက်ဘာပြောင်းထားသေးလဲဆိုတော့ကျွန်တော်ဒီ egg ပြန်တော့ကျွန်တော်ဖြုတ်ပြီးတော့ဘာထက်တယ်ဆိုတော့ intake ရေဒီ air charger ထက်ထည့်ထားရပါတော့အဲ့ဒါကျွန်တော်လည်းဘာတစ်ခုကောင်းသွားစီလဲဆိုလို့ရှင်ဒီကောင်ကဒီလေဆုပ်အားပို့ပြီးတော့ဟိုကောင်းသွားတာဖြစ်တဲ့အတွက်ကျွန်တော်ဒီကား engine အနှိုးအထပါတော့အထမှာပို့ပြီးတော့ဟိုကောင်းသွားတယ်ပို့ပြီးတော့နိုးတာပို့ပြီးတော့ဟိုကြွားသွားပဲပေါ့နော်အဲ့ဒါပြောရှင်ဒီကောင်ကတော့ဒီ wire catcher ပါတော့ wire catcher ကကျွန်တော်ဘာတက်ထက်ထည့်ထားလဲဆိုတော့ဘလိုပြောမလဲဒီ filter သဘောမျိုးနေနဲ့ကျွန်တော်ထက်ခံထားရပါတော့ဟို original ပါတာပြီးသားဖြစ်ပေမဲ့ဒီအောင်ကျွန်တော်နောက်ထပ်ထက်ပြီးတော့ဖီတာသဘောမျိုးထပ်ပြီးတော့ခံထားပြီးရဲ့အဲနောက်ခုကဘာရှိလဲဆိုတော့ကျွန်တော်အခုဒီမှာဒီ intake တွေဒီ air charger ထပ်ပြောင်းတာဖြစ်တဲ့အတွက်အဲဘာဖြစ်သွားလဲဆိုတော့ဒီလေဆိုးအားပိုကောင်းသွားတဲ့ကျွန်တော် normal လက်ရှိရှိပြီးသားဒီလေအိုးတို့ဒီဟိုအောင်နဲ့အဆင်မပြေတော့အဲ့တော့ကျွန်တော်အဲနောက်မှဆိုလို့ရှိရင်ကျွန်တော် resonator ရောပြီးတော့ power exhaust ပေါ့နော်ကျွန်တော် resonator ဖြစ်တဲ့အတွက်ထုံးစံလိုက်မယ်အဲ power exhaust ချိန်ထားတယ်ပြီးတော့ resonator ဒီလေလောင်အိုးကိုလောကခါးတဲ့ကနေဖြတ်ပြီးတော့ကျွန်တော်လောကအစ်တစ်ခုအနေနဲ့အဲချိန်ထားတယ်ပေါ့နော်အထပ်ပြီးတော့ဖြည့်လို့ရရင်တော့ဖြည့်ချင်းတရားလည်းရှိရဲအဲဒါတော့ဟိုကျွန်တော်အခုဒီ engine ကမှဘာကြီးပြောင်းလဲထားလဲဆိုတာနဲ့ပတ်သက်ပြီးကျွန်တော်ပြောပြပေးသွားဖြစ်ပါတယ်အဲဒါပြီးတော့လို့ရှိရင်ကျွန်တော်အတွင်းကန်းထဲမှာကျွန်တော်ဘာကြီးထပ်ပြီးတော့ changes တွေလုပ်ထားတယ်ဘာကြီး modify လုပ်ထားတယ်ဆိုတာနဲ့ပတ်သက်ပြီးကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ် flow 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 ဟုတ်ကျွန်တော်အခုဒီကားအတွင်းပိုင်းမှာဆိုလို့ရှိရင်တော့ကျွန်တော်တော်တော်လေး changes လုပ်ထားပါတော့အဲဘာလဲဆိုရှင်ကျွန်တော်ဒီကားလက်ထက်မှာရှိရဲ့ဒီနေရာတွေပြီးတော့ CRN dams တွေအဲပြီးတော့ဒီတကားဒီမှန်တင်မှန်ချနေရာတွေအကုန်လုံးကျွန်တော် carbon fiber စိမ့်ထားရပါတော့အဲတခုရှိတာကဒီနေရာတွေကဟောပွင့်လင်းပြောလို့ရှိရင် sticker ကတ်လို့တော့ရတယ်အဲဘာကြောင့် carbon fiber စိမ့်လဲဆိုတဲ့အကြောင်းပဲကျရှိရပါတော့အဲဘာကြောင့်လဲဆိုလို့ရှိရင်ဒီ sticker ကတ်လိုက်လို့ရှိရင်ကျွန်တော်အရောင်လွင့်တာတွေပြီးတော့တခါလေးနည်းလေးတို့မြောက်ဆိုပြီးတော့ဒီကျွန်တော်လုတ်တဲ့ဆိုင်ရဲ့လက်ရပါတော့လက်ရမတည်တက်လို့ရှိရင်အဆင်မပြေဘူးပေါ့နော်ဟိုပို့ပြီးတော့ဟိုတွန့်သွားတာပေါင်းကြောင်ဖြစ်တတ်တယ်ပေါ့နော်အဲ့တော့ကျွန်တော်ကပို့ပြီးစိတ်ချအဆင်ပြေအောင်ဆိုပြီးကျွန်တော် carbon fiber စိမ့်လိုက်တယ်ပေါ့နော်အာနောက်ပြီးတော့ကျွန်တော်နောက်ထပ်ဘာထပ်ပြီးတော့ changes လုပ်ထားလဲဆိုရှင်ဒီမှာလေသာပေါ့နော်ကျွန်တော်လေသာအသားကိုကျွန်တော်ပြောင်းထားလိုက်တယ်ဒီဘေးတန်းမှာရှိရကားဘေးပေါင်ဒီမှာရှိရဒီဟာလေးကိုကျွန်တော်လေသာပြောင်းထားတယ်ပေါ့နော်နောက်ဘာထပ်တက်ထားလဲဆိုလို့ရှင်ကျွန်တော်ဒီမှာတွေ့ရတိုင်းပဲပေါ့နော်ဒီအဲ water temperature တက်ထားတယ်ပြီးတော့ vacuum တက်ထားတယ်အဲနောက်ခေါက်ကျော် RPM ပေါ့နော် DI ကုန်းကျော်ဒီ racing light ပုံစံမျိုးဒီလိုမျိုးထိုင်ခွက်လေးနေပေါ့နော်ပိုပြီးတော့ fire wire ကျွန်တော်ဆင်ထားတယ်ပေါ့နော်ပြီးတော့အတွင်းထဲမှာဆိုလို့ရှိရင်ကျွန်တော်အဲ UOD အောက်က light တွေ midi ချိန်ထားတယ်အဲနောက်တစ်ခုကဘာထပ်လုပ်ထားသေးလဲဆိုတော့ sound system ပိုင်းပေါ့နော် sound system ပိုင်းနဲ့ပတ်သက်လို့ရှိရင်ကျွန်တော်
ลีเบลีลงสปีกเกอร์เชนาร์เลยนั่นคือว่าวูฟ่าเทราเลยบ่เนาะเอริฮาร์บิโอมาจังหวะที่ถ้าการีลีเบสโลมาตัวนี้บิโอมาที่ซาวด์พรูฟที่ทับิโอตัดทาร์เลยบ่เนาะบาร์ดอเทเรมาตัวนี้มาปูบิโอที่อาตันเงยมิโอปูบิโออาตันน้าทางลูกกองปูบิโอถูกทาร์เลยบ่เนาะคุณรู้จักเจ้าหน้าที่ที่กาวไฟด้าใช้หน้าชิมเองเลด้าใช้หน้าชิมเองที่ดีอาร์ลีจัดทาร์ชิมเองบ่เนาะพี่เอาเซาซิสเนี่ยเจ้าหน้าที่ชิมเองถ้าการีจะลงที่ซาวด์พรูฟจัดทาร์บ่เนาะด่ารอดับพี่เอาลุ่มยาวบ่เนาะซาวด์พรูฟจัดทาร์ให้ฮาร์ดทับพี่ว่าโซลูชันเนาะจังหวะที่เปลี่ยนใบมาลงทาร์เลยจังหวะตายเลด้าเลยบ่เนาะที่ตายเลด้าเนี่ยปันเนี่ยปัตตาบิโอเปียบาบิโอไหมเพราะฉะนั้นที่บริบาลนี้เนี่ยปัตตาบิโอจังหวะเนื้อเงี้ยลีทับพี่ว่าเปียบาบิโอเอาชิบาร์เอ็ดทับพี่ว่าไล่บาจิชิโกเลยဟုတ်ကျွန်တော်အခုပြောပြပေးသွားမှာဒီတာယာပေါ့နော်တာယာနဲ့အလိုင်းပေါ့အဲကျွန်တော်တာယာကိုမူရင်းကျွန်တော်16ကနေပြီးတော့ဒီစက်ခွန်ချိန်လာတယ်အဲအဲ့အတွက် performance ကတိတာပြောင်းလဲသွားလားဆိုတော့အရင်တော့မပြောင်းလဲသွားပါဘူးနော်ဒါ normal ပါပဲအဲနောက်တစ်ခုကဒီအလိုင်းချိန်လာတယ်ပေါ့နော်အဲအဲ့မှာတစ်ခုကျွန်တော်တက်ဟိုပြောမယ်ဟိုကျွန်တော်အတွက်အဆင်မပြေတဲ့အချက်လေးပေါ့နော်အဲ့ဒါဘာလဲဆိုတော့အဲ तू ကဒီ net 4ဘောက်ဖြစ်တဲ့အတွက်အဲကျွန်တော်ကြိုက်တဲ့ design လိုချင်တဲ့ပုံစံမျိုးရှာတာနည်းနည်းလေးခတ်တယ်ပေါ့နော်အဲ့လိုမဟုတ်ဘဲနဲ့တခြားဟိုအောင်ဆိုလို့ရှိရင်တော့ကျွန်တော်တက်ပို့ပြီးတော့ရွေးရတဲ့ design တွေရတော့ပို့ပြီးတော့များမယ်လို့ကျွန်တော်မြင်မိရပေါ့နော် Get down cuz I'm here to flow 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 ကျွန်တော်ဒီကားကို modify ပြုလုပ်ပြီးတော့ကျွန်တော်ဒီရှင်မောင်းမောင်းကြီးရပေါ့နော်မောင်းကြီးရောကျွန်တော်အနည်းဆုံး140ရာနဲ့160ကျောက်မောင်းကြီးရဲအဲလူဝါတာခါဝါတာဘာညာတော့မရှိဘူးပေါ့နော်အဲတခုရှိတာက120လောက်ဆိုလို့ရှင်တော့ကနည်းနည်းဝစ်စင်းသွားရပေါ့နော်အဲအဲ့ခံစားချက်တွေရောခံစားရတယ်အဲနောက်တစ်ခုရှိတာကဘာလဲဆိုတော့ဟိုဘယ်လိုပြောမလဲဒီကားကဟိုတူနင်းကိုနင်းလိုက်နင်းမယ်ဆိုရင်တော့နင်းလို့စင်မပြေဘူးပေါ့နော်ဘာလို့ဆိုတော့သူကပုံမှန်က4 speed ဖြစ်နေတဲ့ဖြစ်တဲ့အတွက်အဲကျွန်တော်သူများကိုင်းနေရှင်ပြီးလိုက်နင်းမယ်လိုက်ဖြဲမယ်ဆိုရှင်တော့စင်မပြေတော့ပေါ့နော်အဲ personal feeling ရပြောလို့ရှင်တော့ဒီ6 speed ဆိုရှင်တော့ပိုကောင်းသွားမယ်လို့ထင်တယ်အဲနောက်တစ်ခုကကျွန်တော်အနေနဲ့ဆိုရှင် intercooler တို့တာဘိုထပ်ထည့်လို့ရရင်ထပ်ထည့်ချင်သေးရပေါ့နော်ဒီ brake line နေနဲ့ပတ်သက်ပြီးတော့ကတော့အများကြီးတော့ပြောချင်မှရှိပါဘူးပုံမှန်ပါပဲဟိုကျွန်တော်အနေနဲ့အခုဒီhighway သွားမယ်ဒီမိသားစု family key ထွက်တယ်သွားမယ်ဆိုရင်တော့အဆင်ပြေတယ်အဲနောက်ဆုံးအနေနဲ့ကျွန်တော်ခြုံပြီးပြောရမယ်ဆိုလို့ရှိရင်တော့ဟိုလူငယ်ဖြစ်တဲ့အတွက်ဒီ reason light ပုံစံလေးနည်းနည်းစဉ်းစားဖြစ်တဲ့အတွက်ဟိုအယုံထောက်ပိုကောင်းသွားဖြစ်တဲ့အတွက်နေရပါညာ feeling တစ်ခုခံစားရတယ်ပေါ့နော်အဲကောင်းပါလေကျွန်တော်တက်တော့အများကြီးဟိုထည့်ပြောစရာတော့မရှိပါဘူးနော်ဘာလို့ဆိုတော့ဟိုကိုယ်စိတ်ကြိုက်တယ်ပဲအကုန်လုံးထည့်ထားဖြစ်တဲ့အတွက်တော့ကျွန်တော်အနေနဲ့လုံးဝအဆင်ပြေပါတော့ Get down cuz I'm here to flow ဒီအပြင်ပိုင်းနဲ့ပတ်သက်ပြီးကျွန်တော်ပြောကြတဲ့ခုရှိရပါတော့အဲ့ဒါဘာလဲဆိုတော့ဒီမှာ body bind ပါတာကိုတော့လက်ခံပေးလို့ရတယ်ပေါ့နော်အဲဒါပေမဲ့စေးသားပါတာတော့အဆင်မပြေဘူးပေါ့နော်အဲဘာဖြစ်လို့ဆိုတော့ကျွန်တော်ပထမဆုံးစသဝဲချင်းမှာ PPF ကတ်တယ်ပေါ့နော်အဲ PPF ကတ်ပြီးတဲ့နောက်မှာဒီတော့နဲ့ချစ်တာတို့ဘာလို့ဆိုလို့ရှိရင်ဒီမှာအဆင်ရည်ထင်တယ်ပေါ့နော်နောက်တစ်ခုရှိတာကကျွန်တော်နောက်ထပ် coding တစ်ခုထပ်ထပ်ဖို့အတွက်အဲ PPF ကိုခွာလိုက်လို့ရှိရင်သူ့မှာရှိတဲ့ဒီကို core တွေနဲ့ဒီစေးသားနဲ့ဒီကကတ်ပြီးတော့ပေါ့နော်ဒီစေးသားကြီးကြွလာတာမျိုးဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ရဲ့ personal ပြောရလို့ရှင်တော့ဒီဖြစ်နေလို့ရှင်တော့ဒီစေးသားလေးကိုနည်းနည်းလေးပို့ပြီးတော့ထွေတော့ပို့ကောင်းမယ်လို့ကျွန်တော်အနေနဲ့မြင်နေပေါ့နော်အဲဒီကားတစ်စီးလုံးကကျွန်တော်စိတ်တိုင်းကြအကုန်လုံးဟိုပြင်ထားရဖြစ်တဲ့တော့ဟိုစိတ်တိုင်းဘယ်လိုမှမအဆင်ပြေရပေါ့နော်ကျွန်တော်အနေနဲ့ကတော့အဲတခုရှိတာကဘာလဲဆိုတော့ဟိုနောက်ထပ်ပြင်ဖို့ထပ်ထည့်ဖို့ကြတော့ဒီကားတစ်စီးလုံးကိုဒီအနေအမြင့်လုပ်လို့ရတဲ့ quantum ပါထပ်ထည့်ဖို့လည်းရှိတယ်။အဲသူကအခုတော့တင်မှားထားတော့မော်နော်။ဟိုရောက်တော့ရောက်မလာသေးဘူး။နောက်တစ်ခုကဒီ nickel chrome တွေတော့တိတ်မကြဘူး။အဲ့တော့နည်းနည်းလေး black ကြောင်းမှုတော့ရှိရပါတော့။အဲဒီကားတစ်စီးလုံးမှာကြီးကြီးမားမားအဲထပ်လုပ်ထည့်ဖို့ကြတော့ဗာလဲဆိုတော့ဒီကားတစ်စီးလုံးကိုကျွန်တော်အနေနဲ့ metal black အုပ်ဖို့ရှိတယ်။တခုရှိတာကသူကဒီကားတစ်စီးလုံးကိုအဲ့လိုဟိုအုပ်မယ်ဆိုလို့ရှိရင်တော့အနည်းဆုံး3ရက်လောက်အချိန်ပေးရတယ်ပေါ့နော်။အာကျွန်တော်အနေနဲ့ဒီကားကိုလက်ရှိသုံးပြုနေရပါတော့။အဲ့အတွက်ကြောင့်ဒီကားကို3ရက်လုံးပေးထားဖို့ကြတော့ကျွန်တော်နေအဆင်မပြေသေးတဲ့အတွက်အဲဒီ metal black အုပ်ဖို့ကတော့မလုပ်ဖြစ်သေးဘူးပေါ့နော်အဲနောက်တစ်ခုကတော့ဘာရှိလဲဆိုတော့ဟိုဒီကားက2019ခုနှစ်ကဝယ်ထားဖြစ်တဲ့အတွက်ဟို Randy ကတော့ကုံသွားပြီပေါ့နော်အဲ Randy ကုံသွားပြီဆိုပေမဲ့လည်းအဲကြီးကြီးမားပြင်ဆင်ထားတာမျိုးတော့မရှိဘူးပေါ့နော်အဲနောက်တစ်ခုကဘာလဲဆိုတော့ဒီကားတွေကပုံမှန်ထုတ်တာကဒီ AC ကားတိုက်မျိုးထုတ်ထားဖြစ်တဲ့အတွက်ဒီ Racing Type လုံပုံစံမျိုး performance တော့မရဘူးပေါ့နော်ဒီကားနဲ့ပတ်သက်ပြီးတော့ဒါကျွန်တော်ရဲ့ဒီစိတ်ကြိုက် feeling လေးပေါ့နော်ဒီကားလေးကိုရောင်းဖို့စီစဉ်ရှိလားဆိုရင်တော့ရောင်းဖို့စီစဉ်တော့မရှိဘူးပေါ့နော်ကျွန်တော်ကကား crazy ဖြစ်တဲ့အတွက်အဲကားထောက်ဝယ်ဖို့ပဲစီစဉ်ရှိရပေါ့နော်အဲတခုရှိတာကကိုကဒီခါတော့ဒီကိုအကြိုက်ဖြစ်တဲ့ Racing Type Performance မျိုးရတဲ့ဒီကားလေးပဲဝယ်ဖို့စီစဉ်တော့ရှိရပေါ့နော်ဥမာအနေနဲ့ဆိုလို့ရှိရင်တော့ဒီ Fairlady 350 တဲ့ဝယ်ဖို့ရှိရပေါ့နော်အဲဒီကားဆိုလို့ရှိရင်တော့ကျွန်တော်စိတ်ကြိုက်ကျွန်တော်ကိုပိုင်ပေါ့နော်စိတ်ကြိုက်ပစ္စည်းတွေထည့်ထားတယ်ပစ္စည်းတွေစိတ်ကြိုက်ပြင်ဆင်တာဖြစ်တဲ့အတွက်ကိုစိတ်ကြိုက်ပြင်ထားတဲ့ဒီကားလေးတော့ကျွန်တော်အနေနဲ့ရောင်းဖို့စီစဉ်တော့လုံးဝမရှိပါဘူးခင်ဗျ